ဒီနေ့မှာဘုရားသခင်ရဲ့နှုတ်ခွတ်တော်တွေကနေပြီးတော့လူတယောက်ចောင်းကိုဒီနေ့မှာလေ့လာသွားခြင်းနဲ့အဲ့ဒီသူရဲ့အသက်တာကတော့ဒါဝိဒ်ရဲ့အသက်တာဖြစ်တယ်တမန်တော်ဝိတ္ထုအခန်းကြီး7အငယ်22ကိုဖတ်ကြည့်အောင်တမန်တော်ဝိတ္ထုအခန်းကြီး7အငယ်22တွေ့မလားတွေ့ဖတ်1 2 3နောက်မှသို့သူကိုပေ၍ဣသရေလရှင်ဘုရင်အရာ၌ဒါဝိဒ်ကိုချီးမြှောက်တော်မူ၏ထိုသူအားဟံယေရှေဣဒာဒါဝိဒ်ကိုငါတွေ့ရပြီဟုမိန့်တော်မူ၏အာမင်ဘုရားသခင်ကဒါဝိဒ်ကိုဘလို့သမုတ်လဲဆိုရင်ငါရဲ့စိတ်နှလုံးနဲ့ညီညွတ်တော်သူလို့သမုတ်ထားတာဖြစ်တယ်ဒီကျမ်းစာမှာအာမင်ပြန်ထိုးပေးပါကျမ်းစာဘာပြောလဲစိတ်နှလုံးနဲ့ညီညွတ်သည်ဖြစ်၍ငါအလိုကိုပြည့်စုံစေမယ်လို့ဒါဝိဒ်ကဘုရားသခင်ရဲ့စိတ်နဲ့ညီညွတ်တယ်ဘုရားရဲ့အလိုတော်ကိုပြည့်စုံစေတော်သူဖြစ်တယ်ဟာလေလုယာအဲ့ဒီသူကိုဘုရားသခင်ကဒါဝိဒ်ကိုအဲ့လိုလူလို့ခေါ်တယ်ဒီနေ့ကျမတို့လည်းဒါဝိဒ်ရဲ့အသက်တာကိုဒီနေ့အားကြအတူယူဖို့လိုတယ်။အခြားချက်တွေအများကြီးရှိပါတယ်။သူတိုက်ပွဲတွေအောင်လဲ၊သူရဲရင်လဲစသဖြင့်အရာတွေအများကြီးရှိတယ်။ဒါပေမဲ့အဲ့ဒီအရာတွေထဲကထက်ပို့ပြီးတော့သူ့ရဲ့အသက်တာမှာခွန်အားယူစရာကောင်းတဲ့အရာပါလဲဆိုရင်သူကဖခင်ရဲ့စိတ်နှလုံးနဲ့ညီညွတ်တဲ့သူဖြစ်တယ်။သူ့ရဲ့အသက်တာကအမြဲတမ်းဖခင်ရဲ့အလိုကိုပြည့်စုံစေခြင်းနဲ့နှလုံးသားရှိတဲ့သူဖြစ်တယ်။ဒါကြောင့်ဖခင်ကဒီကျမ်းစာမှာပြောတယ်ဣသရေလရှင်ဘုရင်အရာ၌ဒါဝိဒ်ကိုချီးမြှောက်တယ်တဲ့ဒီနေ့ဖခင်ရဲ့ချီးမြှောက်ခြင်းသင်တဲ့ကျမရဲ့အသက်တာမှာခံကျင်နေဆိုရင်ဖခင်သခင်ရဲ့စိတ်နှလုံးနဲ့ညီညွတ်တဲ့လူဖြစ်ဖို့လိုတယ်ဖခင်ကဘလို့လူတွေကိုပဲချီးမြှောက်တယ်လဲဆိုတော့သူ့ရဲ့စိတ်နှလုံးနဲ့ညီတဲ့သူတွေကိုပဲချီးမြှောက်တယ်အဲ့သင်ဟာဖခင်ရဲ့စိတ်နှလုံးနဲ့ညီလာမယ်ဆိုရင်တာ၍ညီလာလေလေသင်ကိုဖခင်ကတာ၍ချီးမြှောက်လို့ရလေလေပဲဖြစ်တယ်ဟာလေလုယာအာမင်ဖခင်ရဲ့ကောင်းကင်ကနေရှာနေတယ်ငါဘသူကိုချီးမြှောက်ရမလဲလို့ရှာနေတယ်ကျမတို့အားလုံးလေဖခင်ချီးမြှောက်တာကိုခံကျင်ကြတဲ့လူတွေကြီးပဲဒါပေမဲ့ကျမတို့အလကားနေရင်တော့ချီးမြှောက်ခံမှာမဟုတ်ဖခင်ရဲ့စိတ်နှလုံးတော်နဲ့ညီညွတ်တဲ့သူဖြစ်လာဖို့လိုအပ်တယ်ဒီဖခင်ချီးမြှောက်တာနဲ့လူချီးမြှောက်တာနဲ့မတူဘူးဖြစ်တယ်ဖခင်ချီးမြှောက်လို့ရှိရင်လေသင်ရဲ့အသက်တာထဲမှာသင်ကဒါဝိဒ်လိုပဲဟိုးအတော်ထဲမှာနေတဲ့သူဘက်လင်မြို့လေးမှာသူကနေတဲ့သူဖြစ်တယ်ဘက်လင်မြို့ဆိုတာတနည်းအားဖြင့်ပြောရမယ်ဆိုမြို့ဒီထဲမှာအယုတ်ဆုံးမြို့လို့အဲ့ဒီခေတ်ကသတ်မှတ်ခြင်းခံရတဲ့မြို့ဖြစ်တယ်ဒီခေတ်မှာဆိုလို့ရှိရင်เนาะကျူးကျော်ရက်ွက်လိုမျိုးဟုတ်လားလူတွေအရင်အထင်မကြီးတဲ့ယွာလေးမှာနေတဲ့သူဖြစ်တယ်အခုမှသာဘက်လင်မျိုးဆိုယေရှုမွေးဖွားလို့ဆိုလူတွေကတော်တော်ပြီးလေကြအဲ့မဲ့အဲ့ဒီခေတ်တုန်းကဘက်လင်မျိုးဆိုတာမြို့ငယ်မြို့ရုပ်လို့တမုတ်ချင်းခံရတယ်ကျမ်းစာထဲမှာပါတယ်အဲ့လိုမျိုးမြို့မှာရှိနေပေမဲ့သင်ဘေးနေရာမှာရောက်နေသင်ရဲ့အချင်းတွေဘလို့ပဲရှိရှိဖျားချီးမြောက်ပြီးဟဲ့ဆိုရင်ချီးမြောက်ခံစရာအကြောင်းမရှိရင်လေဖျားကအဲ့ဒီနေရာကနေသင်ချီးမြောက်မှာဖြစ်တယ်အဲ့တော့ဒီနေ့ကျမကအခုမလေးရှားမှာနေကြတယ်ကျမတို့တွေတော့အလုပ်တွေစူးစမ်းလုပ်တယ်ပတ်စံတွေစူးစမ်းပြီး saving လုပ်တယ်မနေ့က save နိုင်ပြီလဲတော့မသိပါဘူးဒါပေမဲ့ကျမတို့အဲ့ဒီအရာနဲ့စူးစမ်းပြီးတော့အောင်မြင်ဖို့ဆိုတာတော်တော်လေးခက်ခဲပါတယ်ဟုတ်လားမဟုတ်ဘူးလားပြောတတိယပြဖို့အတွက်ဆိုတော့တော်တော်လေးခက်ခဲတယ်အဲ့ဒီနီလန်းနဲ့စူးစမ်းမယ်ဆိုရင်ကျွန်တော်တို့ရရှိမှနေသွားတဲ့လူတွေနှစ်20 30နေသွားတဲ့သူတွေတောင်မှအခုဒီတတိယဖြစ်လာတာသိမရှိဘူးဖြစ်တယ်တို့ကျွန်တော်တို့ဖခင်ရဲ့ချီးမြှောက်ခြင်းကိုခံရဖို့ဆိုရင်တော့ကျွန်တော်တို့အသက်တာထဲမှာဖခင်ရဲ့စိတ်နှလုံးနဲ့ညီညွတ်တဲ့သူဖြစ်မှာပဲထိုနီလန်းကပဲပို့ပြီးတော့ကျွန်တော်တို့အတွက်သေချာတာဖြစ်တယ်အမေဖယားကမိတ်ဆွေကိုချီးမြှောက်မယ်ဆိုရင်သင်ဘေးနေရာမှာပဲရှိရှိသင်ဘေးလိုမျိုးဘဝမှာရောက်နေဖယားကသူ့စိတ်နှလုံးနဲ့ညီပြီးဟဲ့ဆိုရင်တော့ဖယားကသင်ကိုအမြင့်ကိုဆွဲတင်มาဖြစ်တယ်ဟာလေလုယာဒါဝိဒ်ရဲ့အသက်တာကအဲ့လိုအသက်တာမျိုးဖြစ်တယ်ဒါဝိဒ်ကိုဖယားသခင်ကသူ့ရဲ့အသက်တာကိုသဘောအရမ်းကြတယ်ဒါကြောင့်ကျမ်းစာထဲမှာဒါဝိဒ်ရဲ့အသက်တာကိုဟိုလူငယ်ဘဝလေးကနေပြီးတော့သူအသက်ကြီးပြီးသေတဲ့အထိမှတ်တမ်းတင်ထားတယ်ယေရှုရဲ့အသက်တာပြီးရင်ကျမ်းစာထဲမှာအရှိဆုံးပါတာကဒါဝိဒ်ရဲ့အသက်တာဖြစ်တယ်။သူ့ရဲ့အကြောင်းကိုရေးထားတဲ့ခန်းကြီးပေါင်း66ခန်းရှိတယ်။ဓမ္မသစ်ကျမ်းမှာပင်လင်သူ့ကို56ချိန်ဒါဝိဒ်အကြောင်းကိုပြန်ပြောရတယ်။ဓမ္မဟောင်းမှာပဲပြောတာမဟုတ်ဓမ္မသစ်မှာပင်လင်ဘုရားသခင်ကအချိန်ချင်း prophet ပြုချက်တွေထဲမှာပြန်ပါစေတယ်သူ့ရဲ့နာမကို hallelujah ဒီခေတ်ထိကျမတို့တွေပြန်ပြောနေရစေပဲဖြစ်တယ်ဖယားတကယ်အရန်သဘောချလုံးလုံးဘာပြောလဲဆိုဒါဝိဒ်ရဲ့တဲတော်ကတနေ့မှပြန်လဲတိဆောက်မယ်လို့ဖယားကပြောတယ်
Hallelujah. Payaga the bo yen chari. Chansarima no Damaya so tatiasa can ye shi angen nasangama. Payatkinga babiolezo o itrila amu. Payat kin tarabya kuroga tendi ngashima chendakedo te itamirodi ngashima chinlo donga mimiro twaya lango the deep yule ngam yamauna itrila nanga e yaza blema tayado te i amyo anwe mimyo mapya yahu kuro chon atano ba dawai nai taro mudo kadiro go yaku sauno mubalo byo di yaga bale soy ดาวิดตามนี้ริกสุตองเนี่ยอตันဖြစ်တယ်ဘာပြောလဲဆိုရင်ဖျားသခင်ကကတိပေးတယ်သင်ချင်းတလို့မျိုးနောင်လာနောင်သားတွေကချစ်မယ်ဆိုရင်မင်းရဲ့တရားစပလင်ကိုမင်းရဲ့သားမြေးတွေအားလုံးကဆက်ခံရလိမ့်မယ်တနည်းအားဖြင့်ဘာလဲဒါဝိဒ်ရဲ့နောင်လာနောင်သားတွေကိုဖျားသခင်ကမှားတာအခြားလူတွေကိုကြည့်ပြီးတော့လိုက်လို့မမှားဘူးဒါဝိဒ်ကိုပဲကြည့်ဒါဝိဒ်လိုမျိုးမင်းတို့ဖြစ်ရင်မင်းတို့ကိုငါဆက်ပြီးချီးမြ
David lo tin lo phit me so yin David ke to do atatta David ka ta ke san namuna phaya ko rai lu re ko yu khan ya de atatta phit de ji jama ro atatta phaya ta ke nga ji siam ma sara lo myo phit nga me chi myaw me elo myo pyo khan ya jama ro ayan pyo ma be amen tin le elo be pyo me mho bu la Hallelujah. Ah, mito ji tu lo myo phit nga me ka David ga elo lu myo phaya ga alaw thi pyo ya de tu ye atatta ga lu re san namuna yu ya de atatta phit de lu re naw la naw da re ko phaya ga tu ko pya pi lo tu lo lou ba lo pyo chin khan ya de tu phit de tu ko phaya ga ayan tabo cha de tu ne patat pi lo phaya ga blaw tabo cha le so tu ko tu ye atatta de ma phaya ga tu mya ne ma tu de myat na da ko pe de David ya atat da re myat na da a ne nge chuma pyo pya chin de patama ta khu a ba le so tu ko phaya ga nye mhon ne ga ni pi lo chi myaw de shin byin niya ko chi myaw de ba ma ma shi de bwa re ga ni khuna lo le chuma pyo de myo nge le ya la de lou de lou ga to chang da phit de nyi ko maw na ma re de ma a nge song a de be ya ba le ti la a nge song so a mwe thai ma ya tu a chi de ya po bi a mwe ya a chi song so yin no tu a shi de mya kaung ji a long tu be yu twa da a nge song so da ba a khwe a ye ma ma ya de ချင်းအနေဖြစ်တယ်သူတို့ရဲ့ခါချာမှာသူတို့ရဲ့ယဉ်ကျေးမှုမှာသူကအငေဆုံးလောရတဲ့လောကသူကြောင့်သာအကိုတွေကရှိုးလို့ရဲ့တက်ထဲမှာသွားပြီးတော့အစေခံကြတယ်ဒါပေမဲ့သူ့ကိုအဲ့ဒီဘဝကနေအဖေကအိမ်မှာနော်ယစ်ဘရိုဟိတ်ကလာပြီးကောင်းချီးပေးတာတော့မှဒါဝိတ်ကိုအိမ်မှာပွဲလို့တော့မခေါ်ထားဘူးမေ့ထားကြတာဘဝကတကယ်ကိုအဆုံးမှာဖြစ်တယ်ဒီနေ့မှလည်းတခါလေကိုယ့်ကိုဒါဝိတ်လိုမျိုးအခြေအနေလိုခံစားရတဲ့အခြေအနေတွေရှိရဟုတ်လားမဟုတ်ဘူးလားတခါလေကြာဟာငါ့ကိုလူတွေအားလုံးမေ့ထားတယ်ငါ့ကိုဘယ်သူမှလည်းမသိကြဘူးငါရဲ့အခြေအနေကဆိုးလိုက်တာကွာငါရဲ့အခြေအနေကရှေ့မှာလကမ်းမမြင်လမ်းမမြင်ဘဝကိုငါရောက်နေတယ်ဒါပေမဲ့မိစေတင်းရဲ့တတ်တာကဖျားကင်စိတ်နှလုံးနဲ့ညီမယ်ဆိုရင်ဖျားသဘောချမယ်ဆိုရင်တယ်မဖျားတကယ်အဲ့လိုမျိုးမြေမုံဘွားကနေလာလာဘာမှမရှိတဲ့ဘွားကနေအိုးနောက်ဆုံးဘွားကနေရှေ့ဆုံးကိုဖျားကပို့နိုင်တာဖြစ်တယ်မြေမုံဘွားကနေသူ့ကိုအမြင့်ဆုံးဖျားကရှင်ဘရင်ဆိုတဲ့နေရာကိုပို့ဆောင်ပေးတယ်စာလံ133အခန်းငယ်9မှာကျမနဲ့အတူဖတ်ကြည့်အောင်စာလံ133အခန်းငယ်9စင်ရဲတော်သူကိုမြေမုံထဲကကြွလျက်ငတ်မတော်သူကိုနောက်ချေးပုံတွေကမြောက်လျက်မင်းသားတို့တွင်၎င်းမိမိလူတို့ကိုအုပ်ဆိုးသောမင်းတို့တွင်၎င်းနေရာပေးတော်မူ၏အာမင်ဒါဝိတ်ကသူ့အခြေအနေကိုသူပြန်ရေးထားတာတကယ်ပဲဟုတ်တယ်သူ့ရဲ့ဘဝကနောက်ချေးတွေကနောက်ချေးဆိုတာပြောမယ်ဆိုပြောလို့တိတ်မကောင်းတဲ့အရာကြီးဒါပေမဲ့သူ့ကိုသူ့ရဲ့အခြေအနေကအလောက်ဘဝရောက်နေတာဒီနေ့သင်ဘဝအလောက်မဆိုးသေးဘူးလို့ကျွန်မမြင်ပါတယ်ငါဘဝတော့နောက်ချေးပဲကွာလို့ပြောလာဘယ်သူမှမပြောပါဘူးနည်းနည်းတော့အခြေအနေကောင်းသေးတယ်မဟုတ်လားဒီမှာသူရဲ့တတကတကယ်နောက်ချင်းလို့ဘွားတွေကနေဖယားကအမြင့်ဆုံးတိချီမြောက်တယ်ဖယားရဲ့မျက်နှာသာဖြစ်တယ်သူရဲ့တတကိုလေဖယားတကင်ကအဆုံးတိရောက်နေရင်တော့မှအမြင့်ဆုံးတိချီမြောက်မှာဖြစ်တယ်မျက်နှာသာဟာလေလုယာပြီးတော့ဖယားတကင်ကဒါဝိတ်ကိုဘာလို့မျက်နှာသာပေးလဲဆိုရင်သူရဲ့ခင်မှာဒါဝိတ်ကရန်သူတွေကိုအောင်ရတဲ့အခွင့်ရတယ်ဂေါလျက်ကိုနိုင်ရတဲ့အခွင့်ကိုရတယ်ဒါနဲ့မကဘူးဣသရေလလူတွေအများတန်းကြောက်ပြီးတော့သူတို့ကိုအမြင်လာနှောက်ရှက်တဲ့ဖိလိတိလူတွေရှိတယ်ဒါပေမဲ့ဒါဝိတ်ရဲ့ခင်မာလေဖိလိတိလူတွေကသူ့ကိုလာတိုက်ပေမဲ့တိုက်တဲ့အချိန်ချိန်တိုင်းသူနိုင်နေတဲ့အတွက်ကြောင့်ဖိလိတိလူတွေကသူ့ကိုလာပြီးမနှောက်ရှက်ရဲဘူးဖြစ်တယ်
Wow, hallelujah. ပြောရမယ်ဆိုရန်သူတိုင်းကိုအောင်မြင်ရတဲ့အခွင့်ဘုရားကပေးတယ်။ကျမတို့အဲ့ဒီအကြောင်းကိုသိခြင်းဓမ္မရာဆိုဒုတိယဆောင်အခန်းကြီး၈ကိုဖတ်ကြည့်ပါ။အခန်းကြီး၈တခုလုံးမှာဘာအကြောင်းပြောထားလဲဆိုဒါဝိရဲ့အသက်တာမှာဘုရားသခင်ရဲ့အလိုလိုခဲ့တဲ့ကောင်းကြီးနဲ့သူနိုင်ခဲ့တဲ့စစ်ပွဲတွေအကြောင်းကိုအဓိကဖော်ပြထားတာဖြစ်တယ်။သူစစ်ပွဲတိုင်းကိုအောင်မြင်ခဲ့တယ်။စစ်ပွဲတိုင်းကိုနိုင်ခဲ့အကြောင်းကိုဖော်ပြတယ်။သူစိုးစံတဲ့ခေတ်ကာလတလျှောက်လုံးမှာနိုင်ငံမှာစစ်မှုငြိမ်းနေတယ်။ဘာဖြစ်လို့ငြိမ်းမလဲဆိုတော့သူကအကုန်တိုက်လို့နိုင်ခဲ့လို့ဖြစ်တယ်။အားလုံးကကြောက်သွားတယ်။အဲ့တော့ဘယ်သူမှသူ့ကိုသူ့နိုင်ငံကိုလာပြီးတော့စစ်ရန်မစရဲ။ Wow, hallelujah. ဖျားတကယ်ရန်သူတိုင်းကိုတင့်ကိုအောင်မြင်ရတဲ့အခွင့်ကိုပေးခြင်းပဲ။အမေအဲ့ဒီပြင်သူ့ကိုဖျားသခင်ကလေကောင်းကြီးပေးတယ်သူရဲ့ကောင်းကြီးကဘာလဲဆိုကျမနဲ့တို့ဘက်ကြည့်အောင်ဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီး9အခန်းငယ်16တွေ့မလားတွေ့ရင်ဖတ်ရအောင် 1-2-3 သင်ဤအမျိုးအနွယ်နဲ့သင်ဤနိုင်ငံသည်ငါရှေ့မှာအစဉ်အမြဲတည်လိမ့်မည်သင်ဤယာဇပလင်သည်အစဉ်အမြဲတည်လိမ့်မည်ဟုငါကျွန်ဒါဝိဒ်အာပြောလို့ဟုမိန်တော်မူ၏အာမင်ဖျားသခင်ကသူ့ကိုဂတိပေးတယ်သင်ရဲ့နိုင်ငံနဲ့သင်ရဲ့ယာဇပလင်ကအစင်အမြဲတည်လိမ့်မယ်ဖျားသခင်ရဲ့ဂတိတော်ကကောင်းတဲ့ဂတိတော်ဒီဂတိတော်ကလေအင်္ဂလိပ်လိုပြောရင်ဆိုရင်ငါတဲ့သင်ကိုထာဝရယာဇပလင်ပေးမယ်လို့ဖျားပြောတယ်အစင်ဆိုတာဒီလောကမှာပဲမဟုတ်ထာဝရဖျားသခင်ကဒါဝိဒ်ကိုยาซับเปลี่ยนไปเมลูกติเปว้าไม่สวยดาวมีล่ะไม่มีล่ะတော့မသိမြင်အောင်ကျမကြည့်စေချင်တယ်ဖရာသခင်ကဒါဝိဒ်ကိုကောင်းကြီးပေးတာยาซับเปลี่ยนဆိုတာမင်းနေပဲထိုင်ရတဲ့နေရာဖြစ်တယ်အားလုံးလည်းဒီအကြောင်းသိဟုတ်တယ်เนาะဒါပေမဲ့ဖရာကအဲ့ဒီကောင်းကြီးကို तू အသက်ရှင်နေကာလပဲမဟုတ်ဒီလောကကနေ तू ထွက်သွားရင်တော့မှကောင်းခင်မှာတော့မှဖရာသခင်ကသူ့ကိုဆက်လက်ပြီးတော့သူတို့ဘုရားကပြင်ပေးအောင်မယ်လို့ပြောတယ်။ဝါအဲ့ဩစရာကောင်းတယ်။ဒါဝိဒ်ကိုဘုရားထာဝရနဲ့ဆိုင်တဲ့ဗြိဉ္ဉံဘွဲ့။ညီကြီးပေါ်မှာပဲကောင်းကြီးပေးမယ်ဆိုတဲ့ဗြိဉ္ဉံမဟုတ်ဘူး။ထာဝရနဲ့ဆိုင်တဲ့ဗြိဉ္ဉံဒါဝိဒ်နဲ့ဘွဲ့။ဘုရားအယံသဘောကြလွန်လို့ဝါဟာလေလုယ။အဲ့လိုမျိုးဘသူနဲ့မှဘုရားကဗြိဉ္ဉံမဖွဲ့ဘူး။အာဗြဟံနဲ့လည်းဘုရားဗြိဉ္ဉံမဖွဲ့ဘူးအဲ့လိုမျိုး။မီမောရှင်နဲ့လည်းပြင်မျိုးထာဝရနဲ့ဆိုင်တဲ့ပြင်ညာဒါဝိဒ်တယောက်ထဲမှာပဲရှိပြီးရိုးရိုးကောင်းကြီးပေးတာတော့မဟုတ်ရှင်ဘရင်အနေနဲ့သူနဲ့ထာဝရပြင်ညာဖွဲ့ဖယားသခင်မျက်နှာသာဖြစ်တယ်ဖယားသခင်အယံသဘောကြတဲ့အတွက်ဘသူနဲ့မှမတူတဲ့မျက်နှာသာပေးတယ်သင်ကိုယ်လေးဖယားသခင်ကလေသဘောကြပြီဆိုရင်လေဖယားသခင်ဘသူနဲ့မှမတူတဲ့မျက်နှာသာပေးမှာဖြစ်လူတွေမနာလို့ရတော့အောင်လူတွေနေနေတဲ့ကမဖြစ်သင့်ဘူးမဖြစ်သင့်ဘူးလူတွေအဲ့လိုထင်လိမ့်မယ်တပည့်ဖရာတကယ်မရောက်ပေးမှာပဲဟာလေလုယာအဲ့ဒီဖရာတကယ်ဒါဝိဒ်ကိုမျက်နှာသာပေးတယ်ဘာမျက်နှာသာပေးလဲဆိုသူ့ရဲ့ခင်မာလေဖရာတကယ်သူ့ကို24နာရီ9ရက်ကိုးကွယ်တဲ့တဲတော်ပြုတ်လုခွင့်ပေးတယ်အဲ့ဒီခေအရှိမမိုးရှေခေမာလေလူတွေကကိုးကွယ်တနှစ်တစ်ကြိမ်ပဲရစ်ပရောဟိတ်ကဖရာသခင်ကိုတွင်းဆုံးခန်းထဲမှာလာရောက်ပြီးကိုးကွယ်လို့ရတနှစ်မှမှတစ်ခါပဲကိုးကွယ်လို့ရဒါပေမဲ့ဒါဝိဒ်ကိုဖရာမျက်နှာသာပေးလိုက်24နာရီ9ရက်ဖရာသခင်ကိုလာရောက်ပြီးကိုးကွယ်လို့ရတဲ့တဲတော်ကိုဖရာတိဆောက်ခွင့်ပေးတယ်ဘာကြောင့်မလို့ဒီခွင့်ရေးကိုပေးလဲဖယားခင်သဘောကြလို့ဖြစ်တယ်ဖယားရဲ့အနီးကပ်ကိုလာခွင့်ဖယားကပေးတယ်ဟာလေလုယာအာမင်ပြီးတော့ဖယားခင်ကဒါဝိဒ်ကိုနောက်ထပ်ဘလို့ခွင့်ပေးသေးလဲဆိုရင်သူ့ကိုယ်သူယေရှုကဒါဝိဒ်ရဲ့သားတော်ယေရှုလို့ခေါ်ခွင့်ပေးတယ်တနေ့မှာဗာတိမဲကမျက်စိမြင်တဲ့အခါမှာယေရီကိုမြို့တကားနာမှာအော်ရေဒါဝိဒ်ရဲ့သားတော်ယေရှုကျွန်ုပ်ကိုသနာပါယေရှုကအဲ့လိုမျိုးအော်တဲ့အရာကိုငါဒါဝိဒ်ရဲ့သားမဟုတ်ဘူးငါဒါဝိဒ်ရဲ့ဖျားဆိုပြီးတော့ပြန်မပြောအဲ့ဒီဗာတိမဲကိုခေါ်လာခဲ့ဆိုပြီးခေါ်လာပြီးမျက်စိအနာညောကငြိမ်းခွင့်ပေးလိုက်မျက်စိပြန်မြင်သွားတယ်မျက်စိကန်းတဲ့လူကဘာကိုပြတ်တာနေရလဲသူကိုယ်သူဒါဝိဒ်ရဲ့သားတော်ယေရှုလို့ခေါ်တာကိုလက်ခံတယ်ဝါညီကမနော်ရစင်စားကြည့်ပါတကယ်တော့ယေရှုကဒါဝိဒ်ရဲ့ဖျားဖြစ်တယ်ဒါပေမဲ့ဒါဝိဒ်ရဲ့သားတော်လို့ခေါ်တဲ့အရာကို
तू खुन जुड़े भाभू ले ढावे गो तू नेता लो भिड़े ढावे का तू ये तंगे जिम जिड़े ढावे का तू ये चियारे दू भिड़े तू ये नलोंदा ने नींजुटे दू तू ये नलोंदा ना को लाइटे दू भिड़े दिन के माचमारो ये अत्तारी हा ये प्यार के नलोंदा ने नींजने लूरे पिपो ये चीरे Tomorrow, by Saint Jane Yarishi, tomorrow, Almian Jane Yarishi, Payat can tell tomorrow Lare, Kamara, Yabu, and Lara, Bema Hopene, Payat can Corosio Lara, Corona Lona, and Nino Pochano, Tama Lara, Chibariswe, at the top, Chibo, and Rolo Ade. Hallelujah. Anything, Jari Jan, can you in the Sunday and get such Homa? Jamani to Pajiao, the Jan Zalu, Jari Jan, can you in the Sunday and get such out to be so in power? 1, 2, 3. I issue the Ateno Apolunga, E. Amyago, Teno Ata, the Kanjing Alaga. I eat Kong Intermango, say Louis. Nga diga, Dawe, a mipchi, a noele pchi, Tunta do, Mota jele pchi. Yeshu calling up Jones Agapit at his gaga. Nga di Dawe, a mipchi, Dawe, a miso bale, Dawe go pipuazi do do. อเมสุรากะอเยญญิโกเปียวจินน่ะหุล่ะอเปนตะเปยอเมสุราอเยญญิဖြစ်တယ်အဲ့တော့ယေရှုကဒါဝိတ်ကိုဖြစ်ပွားစေတော်သူဒါဝိတ်ကိုဖန်ဆင်းတဲ့ဖျားဖြစ်တယ်ဟာလေလုယာဒါပေမဲ့တပြိုင်နက်တည်းမှာပဲငါဒါဝိတ်ရဲ့အနွယ်လေးဖြစ်တယ်တဲ့အာမင်ဖျားတကင်ကဓာရိတ်ဂျန်တီနောက်ဆုံးတော့ကာလမှာသူ့ကိုယ်သူကောင်းကင်မှာတရမိတ်ဆက်တဲ့အခါမှာကျွန်တော်တို့ဝိတ်တိုင်းမိတ်ဆက်မှာဖြစ်တယ်ဖျားက
ဘယ်တွေတော့အနောက်မှာအများကြီးရှိပါတယ်ဒါပေမဲ့ညီကိုမောင်တို့တို့ဖျားကသူဒါဝိရဲ့နာမည်ကိုဘလောက်တောင်မှတန်ဖိုးထားတယ်လေဒါဝိနဲ့အမျိုးအနွယ်ဖြစ်ခြင်းကိုဘလောက်တောင်တန်ဖိုးထားတယ်လေဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်ဘာဖြစ်လို့လဲ He is the man after God's heart ဖျားသခင်ရဲ့စိတ်နှလုံးနဲ့ညီတော်သူလို့ကျမ်းစာထဲမှာပြောထားလို့ဖြစ်တယ်သင်တော့မသိဘူးကျွန်တော်ဒါဝိကိုအယံမနာလို့ဖြစ်တယ်မနာလို့ဖြစ်တယ်ဆိုတော့ကောင်းတဲ့ဘက်ကနေပြောရပါတန်ရှင်းနဲ့မနာလို့ချင်းဒါဝိလိုမျိုးအယံဖြစ်ချင်းတယ်ကျမရဲ့စံငါတဲ့ဖရာသခင်ကျမရဲ့နှလုံးသားလေးကိုရိုနဲ့ညီချင်လိုက်တာကျမလည်းပဲဒါဝိလိုမျိုးပဲဖရာသခင်ရဲ့နှလုံးသားနဲ့ညီပြီးဖရာရဲ့အလိုကိုစောင့်နေသူဖြစ်ချင်လိုက်တာလောကမှာချားရတဲ့အရေးမကြီးပါတကယ်ပဲကျမရဲ့နှလုံးသားဖရာသခင်နဲ့ညီချင်တယ်ကျမအယံမဲမနာလို့ဖြစ်မိတယ်ဒါဝိကိုအယံအားကြတယ်ဒါဝိဒ်ကိုအယံသဘောကြတယ်ဝေါဟာလေလုယာဖခင်ရဲ့စိတ်နှလုံးနဲ့ညီညွတ်တဲ့လူလို့ဘာဖြစ်လို့ဘုရားကဒါဝိဒ်ကိုခေါ်တာလဲကျွန်တော်တို့ဒီနေ့မှာအဲ့ဒီအရာကိုသိဖို့ရန်အတွက်လိုအပ်တယ်ခုနကတော့မျက်နှာသားတွေအားလုံးကဘာကြောင့်သူ့ရဲ့တက်တာထဲမှာရလာဖခင်သခင်ရဲ့စိတ်နှလုံးနဲ့သူကညီညွတ်တဲ့အတွက်ကြောင့်ဖြစ်တယ်ဖခင်ကစိတ်နှလုံးနဲ့ညီပြီဆိုရင်သူများနဲ့မတူတဲ့မျက်နှာသားတင်ကိုပေးတယ်ဒါဝိဒ်ကရှောလုနဲ့မတူဘူးဖြစ်တယ်ရှောလုကအယံစမတ်ဖြစ်တယ်သူခင်မှာဆိုရင်သူကသူများထက်ခေါင်းတစ်လုံးသာတယ်သူကပြီးတော့သူများထက်လည်းဉာဏ်ကောင်းတယ်သူကဒါပေမဲ့ရှောလူရဲ့ပြဿနာကဘာလဲဆိုဖះစကားကိုနားမထောင်ဘူးဖြစ်တယ်ဒါဝိတ်ကိုဖះကရွေးတဲ့အခါမှာခုနကတော့ကျွန်တော်တို့ဖတ်ခဲ့တဲ့တမန်တော်73ထဲမှာဖះပြောတဲ့အရာမှတ်မိလားငါရဲ့အလိုကိုဆောင်မဲ့သူလို့ကျမ်းစာကသုံးထားတယ်အမေတနည်းအားဖြင့်ဒါဝိတ်ကဖះရဲ့နှလုံးသားနဲ့ညီတော်သူလို့ဘာလို့ဖះကသမုတ်လဲဆိုဒါဝိတ်ကဖះသခင်ရဲ့စကားကိုနားထောင်တော်သူဖြစ်တယ်ပြောပါဘုရားစကားကိုနားထောင်တော်သူဒါဝိကဘုရားရဲ့စကားကိုလုံးလုံးနားခံခြင်းရှိတဲ့သူဖြစ်တယ် absolute အလုံးစုံဖြစ်တယ်သူကပြောတယ်ကျွန်တော်လည်းနားထောင်ပါတယ်နည်းနည်းနားထောင်နည်းနည်းနားထောင်တာပြောတာမဟုတ်နည်းနည်းနားထောင်တာကလည်းနားမထောင်တာနဲ့အတူတူပဲဖြစ်တယ်အချွတ်ပြောကျမအဲ့လိုတော့အချိန်နေမစိုးတယ်မဟုတ်ဖယားသခင်ရဲ့ရှေ့မှောက်မှာကျမတို့ကဟိုတဝက်ဒီတဝက်လုံးလို့မရအမေနင်းနေနဲ့များများနဲ့အဲ့လိုမျိုးမဆိုင်ဖယားသခင်နားထောင်နေဆိုရင်နားထောင်နေနားမထောင်ဘူးဆိုနားမထောင်ဘူးအဲ့နှစ်ခုပဲရှိရအင်္ဂလိပ်စကားအရင်ရှင်းတယ် obedient disobedient နှလုံးမဲ့ရှိရမြန်မာတွေမှာနင်းနေနားထောင်တယ်တို့များများနားထောင်တယ်တို့မြန်မာတွေမှာပဲရှိရဖယားရဲ့ရှေ့မှာလည်းအဲ့ဒီစကားလုံးမရှိနင်းနေတွေများများတွေဖယားမှာမရှိနားထောင်နေဆိုရင်နားထောင်တယ်နားမထောင်ဘူးဆိုရင်နားမထောင်ဒါပဲအဲ့တင်းနားထောင်နေသူလားနားမထောင်နေသူလားအဲ့နှစ်ခုရဲ့တစ်ခုပဲဖြစ်လို့ရတယ်နင်းနေနားထောင်နေသူများများနားထောင်နေသူဖြစ်လို့မရအောင်နားလည်းမလားအားလုံးအဲ့ကျွန်တော်မေးချင်တယ်တင်းဖရားရဲ့စကားကိုနားထောင်သူလားနားမထောင်သူလားတင်းနေကျွန်တော်တို့တတ်တာမှာနားထောင်နေသူလားနားမထောင်နေသူလား
ကျမတို့ဘုရားသခင်ဆိုရင်ကိုရောကျွန်တော်ဓာလေးတွေတော့လုံနိုင်မယ်ကိုရောဒီလောက်တော့သီးခံနိုင်မယ်ကိုရောဒီလောက်ကတော့ဂိတ်ဆုံးမယ်ကိုရောဒီတက်ဖို့ပြီးမပြောနဲ့တော့ထပ်ပြီးတော့မဟုတ်ဒါဝိတ်ကအဲ့လိုမျိုးမဟုတ်ဘုရားပြောလာရင်ဘာမဆို yes လုပ်တဲ့သူဖြစ်တယ်ဘာမဆိုပြောမဘာမဆို absolute obedient ပြောပါ absolute obedient လုံးလုံးနာခံခြင်းသူ့ရဲ့အတ္တမှာရှိတယ်ကျမတို့အဲ့ဒီအရာကျမတို့အားကြရမယ့်အရာအတူယူရမယ့်အရာဖြစ်တယ်။ဖခင်ရဲ့စိတ်နှလုံးနဲ့ဘာကြောင့်ညီလဲ။သူကဖခင်ပြောတာကိုပဲလုပ်တဲ့သူဖြစ်တယ်။ဖခင်တကယ်သူ့ကိုတိုးထဲမှာတိုးထိန်ခိုင်းတယ်။ဝမ်းမြောက်ဝမ်းသာစွာထိန်တယ်။ဖခင်ကသူ့ကိုဂေါလျက်ကိုတိုက်ခိုင်းတယ်။ဝမ်းမြောက်ဝမ်းသာစွာတိုက်တယ်။နန်းတော်ကိုတွားခိုင်းတယ်။နန်းတော်ကိုတွားတယ်။နန်းတော်မှာရှိုးလုလိုက်တတ်တယ်။ထွက်မပြေးဘူး။ဖျားနေခိုင်းတဲ့အတွက်ဆက်နေတယ်။ဖျားမနေခိုင်းတဲ့ခါမှာနန်းတော်ကနေထွက်သွားတယ်။သူ့ရဲ့တက်တာထဲမှာအားနေချက်မရှိတာတော့မဟုတ်။ဒါဝိတ်ကအားနေချက်တော့ရှိပါတယ်။ဒါဝိတ်လည်းမှားတတ်တယ်။အမားလုံးမြေသူလည်းလူဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါတည်းမှာသူအမားလုခဲ့တာတွေရှိပါတယ်။ကျမတို့အားလုံးလည်းသိရဒါဝိတ်ရဲ့အားနေသွားတဲ့အရာ။ဒါဝိတ်ဖိလစ်တိနိုင်ငံမှာသွားပြီးခိုလုံမှုလုခဲ့တယ်။မှတ်မိလား။ Okay ။ပြီးတော့ဒါဝိတ်ဘာသရှိပါနဲ့မှားယွင်းခဲ့တယ်။အားနေချက်တွေတော့ရှိတယ်။ဒါပေမဲ့လေအဲ့ဒီအားနေချက်တွေရှိရင်တောင်မှသူ့ရဲ့နှလုံးသားကအမြဲတမ်းဖခင်သခင်ကိုပြန်လဲနာခံဖို့ရန်အတွက်ဆန္ဒရှိဖခင်ကသူ့နှလုံးသားကိုသိတယ်ဒါဝိတ်ရဲ့နှလုံးသားကဘလို့နှလုံးသားလဲဖခင်ကိုနာခံဖို့ရန်အတွက်အမြဲတမ်းဆုံးဖြတ်ပြီးစူးစမ်းနေတဲ့နှလုံးသားဖြစ်တယ်ဒါဝိတ်အမားလုပ်တယ်ဘတ်သရှေဘာနဲ့မာယွန်းနဲ့ဒါပေမဲ့မာယွန်းရဲ့အရာကို Prophet Nathan ကလာပြီးဆုံးမတဲ့အခါမှာဆာလ51မှာကျမတို့ပြန်ဖတ်ကြည့်ရင်မြင်ရတယ်သူ့ရဲ့နောင်တရခြင်းနဲ့ဖခင်သခင်ကိုတောင်းပန်တဲ့အရာနဲ့သူပြန်လဲပြီးအသက်တာကိုပြုပြင်တဲ့အရာကိုကျမတို့မြင်ရတယ်တပည့်ကတခါမဲမိမနဲ့မာတာအဲ့ဒီနောက်ပိုင်းမှာဘယ်တော့မှသူမမာတော့ဘူးဖြစ်တယ်သူဘယ်တော့မှအဲ့ဒီအမှုကိုပြန်မလုပ်ဘူးဆိုတော့ကျမတို့မြင်တွေ့ရတယ်သူပြည့်အသက်တာကဘာလဲတကယ်နာခံခြင်းရှိတဲ့အသက်တာဖြစ်တယ်မနဲ့တဲ့အမားတွေလုံးမိတယ်မနဲ့တဲ့အခက်တဲ့အတ္တတော်ကလေးချသွားမိတယ်ဒါပေမဲ့တဲ့ဟန်တကယ်နာခံခြင်းတဲ့သူမန်နေဆိုရင်မန်ကန်တဲ့အတ္တကိုပြန်လာပြီးနောက်ဘယ်ဒေါမရကိုပြန်မလုပ်တော့ဘူးဖြစ်တယ်အာမင်အချို့လူတွေကကျွန်တော်နာခံခြင်းနဲ့ပြောပြီးခဏခဏပြန်ပြန်ပြီးအဲ့ဒါကိုလုံနေတယ်ဆိုတော့ပါတကယ်နာခံခြင်းနဲ့နှလုံးသားမရှိသေးလို့ဖြစ်တယ်ကျမတို့ပြောင်းလဲရအောင်အာမင်ဟာလေလုယာဒါဝိကဖျားသခင်ပြောတဲ့နေရာတိုင်းကိုသွားတယ်ဖျားသခင်တရက်မှသူ့ကိုပြောတယ်သူကမောပါပြီမှာရှောလူလိုက်တတ်လို့သွားပြီးခိုးလုံနေတာရှောလူကလိုက်တတ်လိုက်တတ်တဲ့စစ်သားထောင်နေချင်းနဲ့သူ့ကိုလိုက်တတ်စဉ်းစားကြည့်ပါစစ်သားထောင်နေချင်းနဲ့လိုက်တတ်တဲ့အချိန်မှာဘယ်သူမှအဲ့ဒီနေရာနားမမနေချင်းဟုတ်လားအဲ့တော့သူပြေးတယ်အခြားနိုင်ငံကိုပြေးမောပါပြီကိုပြေးသူ့ရဲ့မိသားစုကိုခိုးပြီးတော့အမှတော်ထားတယ်အဲ့ဖျားသခင်ကယစ်ပရောဟိတ်တရားကိုလွတ်ပြီးဒါဝိကိုပြန်ခေါ်တယ်ဒါဝိကိုပြောလိုက်အဲ့ဒီမှာပုံမနေနဲ့ဒီယူရလွန်မြုံပြန်လာလို့ပြောတယ်အဲ့ဒါဝိတ်အတော့အပြတာလာတယ်ရေပရောဟိတ်ကလာလာပြီးတော့ခေါ်တယ်ဒါဝိတ်မင်းဒီနေရာမှာပုံမနေနဲ့ဒါမင်းနေရာမဟုတ်ဘူးမင်းနေရာယူရလွင်ပြွန်သွားမင်းတနေ့ကျရင်ရှင်ဘရင်ဖြစ်မှာဣသရေလတိုင်းပြည်မှာမင်းနေရမယ်အဲ့ဒါဝိတ်ကပြောတယ်မဟုတ်ဘူးလေဟိုမှာငါ့ကိုလိုက်တက်နေပြီးတော့ဖျားခင်သွားခိုင်းတဲ့နေရာကလွင်ပြွန်ဆိုတဲ့နေရာကစဉ်းစားကြည့်ပါရန်သူတွေကထင်းကနေမြင်ရတဲ့ကိစ္စကြီးဖြစ်တယ်မန်ဘလူးနဲ့ကြီးလိုက်တာနဲ့ဒါဝိတ်တယောက်တည်းလွင်ပြွန်ကြီးနဲ့မှာထီထီတယောက်တည်းမြင်ရမှာဟုတ်လားအေးစစ်စစ်เนาะခါရဲ strike လိုက်လို့ရတယ်เนาะအဲ့တော့ဒီကိစ္စကသူ့အနေနဲ့နာခံမှုခက်တဲ့ကိစ္စဒါပေမဲ့ဒါဝိတ်ကလေဖျားခေါ်တဲ့အခါမှာလုံခြုံနေတဲ့နိုင်ငံကနေပြန်လာတယ်ယူရတိုးတဲ့ကိုပြန်လာတယ်လွင်ပြင်ထဲမှာဘာမှမရှိဘူးစားစရာလည်းမရှိတောက်စရာလည်းမရှိဒါပေမဲ့အဲ့ဒီနေရာကိုပြန်လာတယ်အတိတ်ပဲပါလေဖျားထားရင်ထားတဲ့နေရာမှာနေတယ်အာမင်ဒီနေ့ဒီနေ့မှာဖျားထားတဲ့နေရာမှာမနေနိုင်တဲ့သူတွေအားပေးခြင်းနဲ့ဒါဝိရဲ့တတောက်ကြည့်ပြီးခွန်အားယူရအောင်။ဒါလွင်ပြင်းကြီးကွာဘာလဲငါတို့ဘာချိုးမှမရှိငါတို့ဘာခွင့်ရေးမှမရှိငါတို့ရန်သူတွေငါ့ကိုတိုက်ခိုက်ဖို့ရန်အတွက်ပဲငါ့ကိုလူတွေဒုက္ခပေးဖို့အတွက်ပဲမဟုတ်ပါဘူးဖျားထားတယ်ဆိုရင်အိန္ဒိယမှာနေပါ။ဖျားရဲ့ဂျန်စီရှိတယ်။ဖျားတဲ့ကိုကောင်းချီးပေးမှဖြစ်တယ်။အာမင်ယေကြည်တာလေနာခံတဲ့သူတွေလိုအပ်နေတာ။နာခံတဲ့စိတ်တဘိုးတွေကျွန်တော်တို့မှာလိုအပ်နေတာဖြစ်တယ်။တဲ့မှာဖျားတဲ့ကံဒါဝိတ်ကိုပြောတယ်ဒါရှောလူတေသွားပြီရှောလူတေသွားတော့လူတွေအားလုံးကဒါဝိတ်ကိုမြှောက်ပေးတယ်သွားသွားဂိဘာမျိုးကိုသွားဂိဘာဆိုတာရှောလူရဲ့နန်းတော်ရှိတဲ့နေရာဂိဘာမျိုးကိုသွားအဲ့ဒီနေရာမှာသွားပြီးတော့နန်းထိုင်တော့ဘာလို့လဲဆိုမင်းကိုရှမွေလာလည်းဘိတ်သိပ်ပြီးပြီးခုရှောလူလည်းတေပြီးအဲ့ဒါ in the quarter ဟုတ်လားသွားတော့လို့သူ့ကိုလူတွေအားလုံးကမြှောက်ပေးတယ်ဒ
တမဲ့လေဒါဝိတ်ကလူတွေမြောက်ပေးတဲ့အတိုင်းမလုပ်သေးဘူးအရင်ဆုံးဖျားကိုမေးတယ်ကိုရောကျွန်တော်ဂိဘာမျိုးကိုသွားရမလားဖျားတကယ်ပြောတယ်မသွားရဘူးဟေဘရုမှာပဲနေရမယ်ဟာဟေဘရုမှာပဲနေပြီးတော့ယူဒတမျိုးကိုပဲရှင်မယင်လောက်ရမှာကြီးစားအခွင့်အရေးကဟိုမှာဂိဘာမျိုးကိုသွားဣသရေလ12နွယ်လုံးကိုရှင်မယင်လောက်ရမှာလူအနေနဲ့ချင်းဘမအခွင့်အရေးပို့တာလေဂိဘာမျိုးမှာအခွင့်အရေးပို့တာလားဒါမဲ့ဖျားပြောတဲ့အတိုင်းပဲသူလုပ်တယ်ဟေဘရုကိုသူသွားတယ်အဲ့ဒီမှာပဲယူဒတမျိုးရဲ့ရှင်ဘုရင်အနေနဲ့ပဲနန်းထိုင်တယ်စနစ်တည်းကနေတစ်ခုပဲရသေးတယ်ဟုတ်လားစနစ်ပုံပုံတပုံမဲသူရသေးတယ်ဒါမဲ့ဖျားပြောတဲ့နေရာမှာနေတဲ့အခါမှာအဲ့ဒီသူ9နှစ်အဲ့ဒီနေရာမှာယူဒရဲ့ရှင်ဘုရင်အဖြစ်9နှစ်လုပ်တယ်နည်းနည်းနှစ်တော့မဟုတ်ဘူးနော်9နှစ်ဆိုရင်ကျမတို့ဆိုအဲ့လိုမဆောင်နိုင်အခုလူတွေရဲ့ပြဿနာဘာလဲဆိုမဆောင်နိုင်တဲ့ပြဿနာပြမောင်ကောင်းကြီးက on the way ဒါပေမဲ့မဆောင်နိုင်တာလူတွေကဟုတ်လားမဆောင်နိုင်မင်းနဲ့ရှောက်လို့တော့ပို့ပြီးရှုပ်ကုန်ကျမတို့တခါလေးကြာရင်အစားတော့မှားတယ် grab food မှား grab food ကလေကြာတယ်ဟေးအဲ့ဒါနဲ့ကွက်ကိုချက်စားဖို့စူးစားရင်းနဲ့အလုပ်တွေရှုပ်သွားဟုတ်လားဆောင်းဖို့လို့လေကောင်းကြီးမင်္ဂလာသင်တော် on the way ဖြစ်နေပြီဒါနဲ့ဒါဝိတ်ကဖျားစကားကိုနားထောင်နေနားထောင်ပြီးတော့ဟေဘရုမှာဆက်နေတယ်ခုနှစ်အတွင်းမှာဣသရေလဂျနစ်ဆက်တဲ့နွေကဒါဝိဒ်ရဲ့အသက်တာကိုကြည့်တယ်ဒါဝိဒ်ကငါတို့ယုံလို့ရမလားဒါဝိဒ်ကယူရတွေရဲ့လူသွေးယူရအမျိုးအနွယ်ကိုဒါဝိဒ်ကသူကယူရအနွယ်ဆိုတော့ယူရတွေကိုဥဆောင်တာပြည်ထနာတိတ်မရှိဘူးရှော့တိတ်မရှိဘူးဒါပေမဲ့ဒါဝိဒ်ကငါတို့အမျိုးကိုကိုမြတ်မြတ်တတ်တတ်ဆက်ဆံမမလားအကြောက်ဆုံးအဖွဲတွေကတော့ဘင်ယာမင်အဖွဲတွေပေါ့ဘာဖြစ်လို့လဲဆိုတော့ရှော့လူကသူ့ကိုတစ်ချိန်လုံးကလိုက်တက်ဘူးလားဟိုဒါဝိဒ်ကိုလိုက်တက်ဘူးတော့ငါတို့အမျိုးအနွယ်ဆိုအကုန်ကောင်းဖြစ်ရင်ဘလို့လို့မလဲအလုံးကစိုးရိမ်မှုတွေရှိတယ်ဒါပေမဲ့ခုနှစ်နှစ်အတွင်းမှာဒါဝိဒ်ရဲ့အသက်တာကဖျားသခင်နှလုံးသားနဲ့ညီတယ်သူ့ရဲ့လူတွေပေါ်မှာမြတ်တာပြတဲ့အခါအားလုံးကလာပြီးတရက်မှလာခေါ်တယ်ရှင်အဲ့ဒီညိုးနဲ့ဆက်တဲ့နွယ်လုံးရဲ့အသက်ကြီးသူတွေအားလုံးကလာပြီးတော့ဒါဝိဒ်ကိုလာခေါ်တယ်ကျွန်တော်တို့ကိုရှင်ဘုရင်လုပ်ပေးပါဆိုပြီးတော့ဝါဟာလေလုယာဖခင်ကိုပြတ်မေးတယ်ကိုတို့သွားရမလားလို့မေးတဲ့အခါဖခင်ကယေရုရှလင်မှာနန်းထိုင်ပါလို့ပြောဂိဘာမှာနန်းမထိုင်နိုင်ဘူးဖခင်ကဘယ်ကိုသွားခိုင်းလဲယေရုရှလင်ကိုသွားပါဒါနဲ့ तू ယေရုရှလင်ကိုပြောင်းတယ်ယေရုရှလင်မှာနန်းထိုင်ပြီးတော့အဲ့ဒီနေရာနေပြီးတော့12နွယ်လုံးကိုအုပ်ဆိုးတယ်ဝါဒီနေ့ကျမတို့တသက်သာမှာအဲ့လိုနာခံခြင်းမျိုးနဲ့သွားတဲ့သူတွေဖြစ်ဖို့လိုတယ်။ကိုထင်တာကိုလို့ကိုလို့ချင်တာလုပ်ခွင့်မရဘုရားကအပြစ်တင်ကိုတို့ဘာလို့နေရလဲ။ကျွန်တော်စုတောင်းတဲ့ရ40ရှိပြီကိုတို့အပြစ်မပေးသေးဘူးလား။အဲ့လိုပြောလို့စုအစာမရှောင်ရဘူးလို့ကျမမပြောပါ။အချို့တွေတို့လည်းခွင့်ရအရန်ရတယ်လို့ဖြစ်သွားမှဆိုလို့။ဒါမဲ့တခါလေးမှကျမတို့လိုနေတာနားထောင်ဖို့လိုနေတာ။နားထောင်ဖို့မရှိဘဲနဲ့ဘုရားကိုစုတောင်းလို့ဘုရားကအပြစ်ပေးမှာမဟုတ်ဘူး။ကျမတို့နှလုံးသားတွေပြောင်းလဲဖို့လိုတယ်။ဖခင်ဘာပြောပြောငါလို့မယ်။ဖခင်ပြောတဲ့အရာတွေတခါလေးကြားရင် it makes no sense အတိတ်ပဲမရှိသလိုခံစားရပေမဲ့လေငါဖခင်ပြောလာရင်ငါလို့မယ်။ဘာလို့လဲငါကဖခင်ကစိတ်နှလုံးတော်နဲ့ညီညွတ်တဲ့သူဖြစ်တယ်။ငါအောင်မြင်တာမအောင်မြင်တာအရင်မကြည့်တဲ့အရင်ဆုံးအရေးကြီးကငါဖခင်ရဲ့နှလုံးသားနဲ့ညီညွတ်တဲ့သူဖြစ်ချင်။ဖခင်ရဲ့နှလုံးသားနဲ့ညီညွတ်တဲ့သူဖြစ်လာပြီဆိုရင်ငါ့ကိုဖခင်ကသူများနဲ့မတူတဲ့မျက်နှာသာပေးမှဖြစ်တယ်။သူများနဲ့မတူတဲ့ချီးမြှောက်ခြင်းနဲ့ပေးမှဖြစ်တယ်။ပြောပါဦးငါဖခင်ရဲ့နှလုံးသားနဲ့ညီညွတ်တဲ့သူဖြစ်ချင်တယ်အဲဒါဝိရဲ့ဆန္ဒဖြစ်တယ်ဖခင်သခင်ရဲ့အလိုတော်ကိုလိုက်တယ်ဖခင်စကားကိုနားထောင်တယ်ရှိုးလို့နားမနေတယ်ရှိုးလို့တက်ဖို့အချိန်ကြုံတယ်ဒါပေမဲ့ဒါဝိမတက်ဘူးဖခင်သခင်မတက်ခိုင်းဖခင်သခင်ရဲ့ဗိတ်သိမ့်ထားတဲ့လူ तू မထီဘူးဖြစ်တယ်ဟေးတင်းရဲ့တက်တာမှာလှုပ်ချင်တာလှုပ်ပြီးတော့အသက်မရှင်ပါနဲ့ဖခင်စကားကိုနားထောင်ပြီးတော့အသက်ရှင်ပါဖခင်ရဲ့ဒီနေ့အသင်းတော်နဲ့ကျမတို့အားလုံးသတိပေးနေ။ငါရှာနေတာငါရဲ့စိတ်နှလုံးနဲ့ညင်ညွတ်တဲ့သူဖြစ်တယ်။အရင်စမှတ်ဖြစ်တဲ့လူရှာတာမဟုတ်။အရင်တွတ်တက်ပြီးတော့အရင်ကိုသူများထက်ဟလာဟိုဘလိုမျိုးတာနေတဲ့လူမျိုးရှာနေတာမဟုတ်ဘူး။ဖခင်ရှာနေတာကနာခံမဲ့လူရှာ။နာခံမဲ့လူရှာ။ဖခင်ပြောလိုက်အဲ့ဒီအရာကတကယ်အလုပ်ဖြစ်မယ်လို့ယုံကြည်နေတဲ့သူမျိုးကိုရှာတာဖြစ်တယ်။ hallelujah ဒုတိယအနေနဲ့ဖရာသခင်ကဘာဖြစ်လို့ဒါဝိဒ်ကိုတွေ့စိတ်နှလုံးနဲ့ညင်ညွတ်တဲ့သူလို့ခေါ်လဲဆိုရင်ဒါဝိဒ်ကဖရာသခင်ရဲ့နှလုံးသားနဲ့နီးတဲ့သူဖြစ်တယ်။ဒါဝိဒ်ဖရာရဲ့နှလုံးသားနဲ့နီးတယ်ဆိုတော့အမြဲတမ်းဖရာရဲ့နှလုံးသားကိုရှာဖွေတယ်။အမြဲတမ်းဖရာသခင်ရဲ့နှလုံးသားကဘာလဲဆိုတာသိချင်တဲ့သူဖြစ်တယ်။ဖရာရဲ့မျက်မှောက်တော်ကိုအမြဲတမ်းရှာဖွေတဲ့သူဖြစ်တယ်။ဖရာရဲ့နှလုံးသားနဲ့နီးတယ်။ဖရာကဟေရှာခရင်29:23မှာဒီလိုပြောတယ်။"သူ့ရဲ့ဣသရေလလူတွေ"
ထာဝရဘုရားကဣလူမျိုးတွေနှုတ်နဲ့ငါ့ကိုချင်းကပ်၍နှာခမ်းနဲ့ငါ့ကိုယိုသေးတယ်စိတ်နှလုံးမူကငါနဲ့ဝေးတယ်ကျွန်တော်တို့အဲ့လိုလူတွေမဖြစ်ဖို့လိုတယ်နှာခမ်းကတော့ဘုရားဖျားဆိုင်နှလုံးကတော့ဘုရားနဲ့တခါမှမနေဒါဝိတ်ကအဲ့လိုလူမဟုတ်ဒါဝိတ်ကဖျားသခင်နဲ့စိတ်နှလုံးချင်းနီးတဲ့သူဖြစ်တယ်သူရဲ့နှလုံးသားကဖျားကိုရှာတယ်ဘဇက်ကရှာတာမဟုတ်နှလုံးသားကဖျားကိုရှာတယ်
ားသခင်ဒါဝိဒ်ကိုသူ့နဲ့ယဉ်နီးခွင့်ပေးတယ်။ဘုရားသခင်ဒါဝိဒ်ကသူ့ရဲ့အနီးအနားမှာနေရတဲ့သူဖြစ်လာ။ဒါဝိဒ်ကဘုရားသခင်ကိုရှာတဲ့သူဖြစ်တယ်။ဘုရားကိုချစ်တဲ့သူ။တနည်းအားဖြင့်ပြောမယ်ဆိုကျမ်းစာထဲမှာဘေးပုတ်ကိုဝါမှာဘုရားသခင်ကို I love you God လို့မပြော။ဒါဝိဒ်တယောက်တည်းရပဲဘုရားကိုပြော။ကျမတို့အားလုံးသိတယ်။စာလံခန်းကြီး၁၈အငယ်တက်မှာ"အိုသာရဘုရား"အကျွန်ုပ်ဤခွန်အားပလားကိုရောကိုအကျွန်ုပ်ချစ်ပါ၏ဝါအာမင်ကျမ်းစာထဲမှာဘယ်သူကမှမောရှေလည်းမပြောဘူးကိုရောကိုကျွန်ုပ်ချစ်ပါ၏ဆိုပြီးတော့အာဗြဟံလည်းမပြောဘူးအေလိယလည်းမပြောဘူးအားလုံးကဘုရားသခင်ဆိုကြောက်စရာလို့ပဲမြင်တာဘုရားသခင်ဆိုငါတို့တရားစီရင်မဲ့သူအလောက်ပဲမြင်တာဘုရားထောက်ပံ့နေဘုရားကောင်းချီးပေးတယ်အလောက်ပဲမသိတာဒါပေမဲ့ဒါဝိဒ်ကအလောက်ပဲသိတော့မဟုတ်ဘုရားသခင်ကချစ်ဖို့ကောင်းတယ်ဖျားတ်ကင်းလုံးသားကချစ်ချင်းမြတ်တာဖြစ်တယ်။ဖျားတ်ကင်းငါတို့ကိုချစ်တယ်လို့သူ့ကိုချစ်တာလဲလိုချင်တဲ့ဖျားဖြစ်တယ်။အဲ့ဒီရောက်တော့နားလေတယ်။ဒီအုံနောက်နဲ့နားလေတာမို့သူ့နှလုံးသားကနားလေတယ်။ဖျားတ်ကင်းနဲ့သူကနီးတယ်။ဖျားတ်ကင်းကသူ့ကိုဒါကြောင့်မို့လို့သူ့ရဲ့အနီးနားကိုလာခွင့်ပေးတယ်။ဖျားတ်ကင်းနဲ့ပတ်သက်ပြီးသူကအများကြီးမြင်ရတယ်။ဖယားသခင်နှလုံးသားနဲ့နီးတဲ့အတွက်ကြောင့်ကျမ်းစာထဲမှာစာလံ80ကျော်ကိုရေးခဲ့တယ်။ဖယားကို तू ဘလောက်ချစ်တဲ့အကြောင်းဖယားကို तू ဘလောက်ရှာတဲ့အကြောင်းကို तू ရေးခဲ့။ဒါဝိဒ်ကဖယားကိုဘလောက်ရှာလဲဆိုရင်ညီကောင်မောင်မတို့ညအိတ်တဲ့အချိန်မှလေတဲ့ဖယားရဲ့အကြောင်းကိုပဲစဉ်းစားတယ်။မနှမိုးလင်းတဲ့အခါမှလေတဲ့ဘာပြောလဲဆိုရင်မိုးမလင်းခင်ကလေးကနေတယောတွေစောင်းနေထပါတဲ့ဖယားကိုချီးမွမ်းရအောင်။โอ้ငါဝိညာဉ်ထာဝရဘုရားကိုချီးမွမ်းလို့ငါရဲ့အထဲထဲမှာရှိသမျှတို့တန်ရှင်းတဲ့နာမကိုကောင်းချီးပေးလို့ဘုရားသခင်ကိုညံ့မိုးချုပ်ပြီးမျက်စိနှစ်ခုပိတ်တဲ့ရနေမျက်လုံးနှလုံးပြန်ဖွင့်တဲ့အတိဘုရားသခင်တစ်ချိန်လုံးသူဟာချီးမွမ်းနေတဲ့သူဘုရားသခင်ရဲ့အကြောင်းကိုပဲစဉ်းစားနေတဲ့သူဖြစ်တယ်ဒီနေ့မှ24နာရီရှိကျမတို့ဘုရားသခင်အကြောင်းဘယ်အချိန်စဉ်းစားလဲဘုရားကြောင့်လာတဲ့အချိန်တော်ဝေကလို့မဟုတ်ဘူးမိုးလင်းတာနဲ့မိုးချုပ်တဲ့အထိဖခင်အကြောင်းကိုပဲသူစဉ်းစားတယ်ဖခင်သခင်ကိုသူရှာတယ်ဒုက္ခရောက်ချိန်မှာလဲဖခင်ကိုရှာတယ်ကျမတို့ပြီးခဲ့တဲ့တနင်္ဂနွေနေ့ကအဲ့ဒီအကြောင်းကိုကျမစမ်းစာနော်လေ့လာခဲ့တယ်တနင်္ဂနွေနေ့ကတရားဟောချက်တွေ YouTube မှာပြန်လည်နားထောင်ကြည့်ပါသင်ကောင်းကြီးတကယ်ရမှာဖြစ်တယ်စာလ28အကြောင်းဒီနေ့မှာအနည်းငယ်ဖတ်စီခြင်းနဲ့စာလ28အငယ်လေးသာရဖျားဤတင့်တေခြင်းအတရေတော်ကိုဖူးမြင်၍ဗိမာန်တော်၌သာရဖျားဤအိမ်တော်မှာတသလုံးနေရမည်အကြောင်းဒီဟုသောအခွင့်တစ်ခုကိုသာရဖျား၌ငါဆုတောင်းပြီးထိုအခွင့်ကိုရှာရအောင်မည်ဒါဝိကအဲ့ဒီအကြောင်းပြောတယ်အလုံးကဒီအကြောင်းဖတ်နော်ကောင်းနေစေမခွာရဟဲ့မညီကောင်မတော်ဒီအကြောင်းကိုဒါဝိဘေးအချိန်မှာရေးထားရလေဆိုရင်လေသူ့နောက်ကိုရှိုးလူလိုက်တက်လို့လူတွေအားလုံးကသူ့ကိုတတ်နေအချိန်မှာသူပြေးနေရတဲ့အချိန်ဖြစ်တယ်ဒုက္ခရောက်နေတဲ့အချိန်ဒုက္ခရောက်တဲ့အချိန်မှာလေကိုရောကယ်ပါလို့မပြောဘဲနဲ့ဘာပြောလဲဆိုကိုရောတဲ့ကိုရောရဲ့အတရေတော်ကိုကျွန်တော်မြင်ချင်တယ်တဲ့ကိုရောရဲ့ဗိမာန်တော်မှာကျွန်တော်နေချင်တယ်တဲ့ခဏပဲနေချင်တာမဟုတ်ဘူးတသက်လုံးနေချင်တယ်တဲ့ကြည့် तू ဆွဲလာနေရဒုက္ခရောက်နေတဲ့အချိန်မှာ तू ပြောတဲ့စကားကကိုရောနားမှာကျွန်တော်နေချင်တယ်ဟုတ်လားတချင်းဆိုကြလားဗျဟုတ်လားကိုရောနားမှာကျွန်ုပ်နေခြင်းနဲ့ကိုရောဘုံတော့ကျွန်ုပ်မြင်ခြင်းနဲ့တချင်းလို့ဖယားကိုပဲတောင်းတနေတဲ့ပုံကိုဖြစ်တဲ့အိုးဒါကြောင့်လေဖယားတကယ်စိတ်နှလုံးနဲ့ညင်ညွတ်တာလည်းမပြောနဲ့တော့အာမင်မလွန်မှုဖြစ်တယ်အာမင်ဖယားကင်ကြွေတာလည်းမဆမ်းဘူးဟာလေလုယာဖယားတကယ်သူ့ကိုကြွေတာလည်းမဆမ်းဘူးကြည့်ဒုက္ခတလောက်ရောက်တာတော့မှကိုရောရဲ့ကိုရောရဲ့လာပါခြင်းကိုမြင်ကြတယ်ကျမတို့ဆိုပါလေကိုရောလာပါခြင်းတွေဘာလာမပြောနဲ့အဲ့ဒါစားလို့မရအောင်ကိုရောဘုံတော်တွေဘာတွေမပြောနဲ့ဟုတ်လားအခုချိန်ပတ်ဆက်လို့တယ်
ကိုရောချမ်းသာခြင်းလိုတယ်ကျွန်တော်မိသားစုဒုက္ခရောက်နေရကိုရောမသိဘူးလားကျွန်တော်တို့ဆိုအဲ့လိုပဲပြောမှာအမေလေဒါဝိတ်ကလို့မဟုတ်ဘူးဒုက္ခရောက်နေအနောက်မယံသူတွေကလိုက်လို့ပြေးနေရတာဘယ်နှပုံးမှမလဲဟိုမှပုံးလိုက်ဒီမှပုံးလိုက်ဒုက္ခရောက်နေတဲ့အချိန်မှာကိုရောဘုံတော်ကိုကျွန်တော်မြင်ခြင်းတယ် I'm so touched hallelujah ဖယားသခင်ကိုအဲ့လိုဒီချစ်တာဖယားကိုအဲ့လိုဒီဆွဲလန်းတဲ့ပုံကိုပြတယ်အမေအစင်ပြေနေတဲ့အချိန်မှာပဲသူချင်းမွမ်းတာမဟုတ်ဘူးအစင်မပြေတဲ့အချိန်မှာပဲချင်းမွမ်းတာမဟုတ်ဘူးအစင်ပြေတဲ့အချိန်မှာလည်းဖခင်ကိုချင်းမွမ်းတယ်ဟာလေလုယာဆာလန်ဆာလန်ဂျန်နဲ့မှာဒါဝိတ်ကသူနန်းထိုင်ပြီးတဲ့အခါမှာဖခင်သခင်ရဲ့အရင်ဆုံးသူလုပ်တဲ့အလုပ်ကဘာလဲဆိုဖခင်သခင်ရဲ့ပရိညာတက်တာကိုနိုင်ငံထဲကိုပြန်ခေါ်လာတာဖြစ်တယ်။ရှင်ဘရင်ဖြစ်တဲ့အချိန်မှာရှိုးလူတစ်ခါမှဖရားရဲ့ပရိညာတက်တာကိုနိုင်ငံထဲကိုပြန်ယူလာဖို့မစင်စားဘူး။အဲကြောင့်လဲပေတာမဆန်း။ရှိုးလူအုပ်ဆိုးတဲ့ခေတ်ကာလမှာပရိညာတက်တာကဘယ်အချိန်မှာတည်းကပါသွားလဲ။အေလီခေတ်ကလေးကနေပရိညာတက်တာပါသွားတယ်။မမိလားအဲ့ဒီကြောင့်အဲ့တော့မလို့ဘာဖြစ်လဲဣခဘောဖရာရဲ့ဘုံကငါတို့နိုင်ငံကနေကွယ်ပြောက်ပြီဆိုပြီးတော့ပြောတယ်အေလိခေတ်ကလေးကရှမွေလခေတ်မတိုင်ခင်တည်းကဖရာရဲ့ပရိညာတ္တဖိလိတိလူတွေလက်ထဲပေါသွားတယ်ဖိလိတိလူတွေအဲ့ပရိညာတ္တတခုနဲ့သူတို့ဒုက္ခရောက်တယ်အလုံးသူအဲ့ကြောင့်မှတ်မိမှာပါသူတို့တွေဒုက္ခရောက်ပြီးတော့ဘာဖြစ်လဲသူတို့ဖရာတွေလည်းကွဲဟုတ်လားလက်တွေကျိုးခေါင်းတွေပြက်နော်အဲ့တော့ဘာဖြစ်လဲဒီပရိညာတ္တကိုသူတို့ကအမြန်ပြန်ပို့ဖို့စဉ်းစားတာဣတရီလာလူတွေလက်ထဲကိုဒါပေမဲ့ရှိုးလို့တခါမှအဲ့ဒီပရိညာတ္တကိုပြန်သွားယူမယ်လို့မစဉ်းစားဒါဝိတ်ကပဲအဲ့ဒီဗြိဉ္ဉင်တက်တာကိုငါပြန်ယူမယ်ဖယားတခင်နိုင်ငံထဲကိုငါပြန်ခေါ်လာသူဘယင်ဖြစ်တဲ့အချိန်မှာပထမဦးဆုံးလုပ်တဲ့အလုပ်ကအဲ့ဒါဖြစ်တယ်ဗြိဉ္ဉင်တက်တာကိုသွားယူလာတော့မှအစေခံနေပဲမလွတ်လိုက်ဘူးသူကိုယ်တိုင်သွားယူလာပြောရမယ်ဆိုဖယားရဲ့မျက်မှောက်တော့အဲ့လောက်ဒီအလေးနဲ့ထားအချို့လူတွေလုတ်တက်တယ်ဒီတစ်ပတ်ဖယားကြောင့်မသွားတော့အလုံးဝယူသွားလိုက်တယ်နော်ကိုစားမင်းသွားပေးတယ်ဘယ်တော့မှလုံးမလုပ်ပါနဲ့အဲ့ဒါကြောင့်လေယုံကြည်သူတွေကောင်းချီးမခံစားရတာလေမပြောနဲ့ကောင်းချီးကြတော့အရင်လူချင်းဖယောက်ကြတခါမှအလေးနဲ့မလားအရှိုးလူအဖွဲဘေးရလူပြောရှိုးလူလားဒါဝိတ်လားဖယောက်မျက်မှောက်တော့ဆိုတခါမှမစင်စားအဲ့ဒါရှိုးလူတွေဖြစ်တယ်ဒါဝိတ်ကမျက်မှောက်တော့တံမိုးထားတယ်ကိုယ်တိုင်းသွားတာကိုယ်တိုင်းအဖို့ခပေးပြီးတော့ဘလောက်တိဘလောက်တိအဖို့ခပေးလဲဆိုအဲ့ဒီဗြိဉ္ဉ်တက်တော်ပြန်တိုင်လာတဲ့ခါမလေးတလန်းလုံးကားတလန်းလုံးကားကျမတို့ဆိုရင်တော့နည်းနည်းတော့ကိုယွာနာရောက်မှပဲကမှာဗောဟုတ်လားလူတွေဘာတွေကြီးမှပဲနည်းနည်းဟာလေလုယာဆိုခုံမှာလူတွေမမြင်တဲ့အချိန်တွေတော့ကွာအေးစေးပဲဟဲ့လားအဲ့လိုမျိုးလုံးရင်လုံးမှာခါလေးကျလူမမြင်တဲ့အနောက်နားမှာကိုယ်ကွယ်ရင်တော့မှလက်တွေဘာတွေတိတ်မမြောက်တော့ဘယ်လိုဘယ်သူမှလည်းမမြင်မောင်းကွာဘယ်သူမှ touch ဖြစ်မှာမဟုတ်ဟုတ်ပါဘူးဘယ်သူမှပြောတာမဟုတ်ဘူးအနောက်မှာထိုင်တဲ့လူတွေပြောတာမဟုတ်ပါဘူးအမေဒါပေပြောချင်တာဒါပေရလို့မဟုတ်ဘူးလုံးမမြင်တဲ့လမ်းမှာလည်းတလန်းလုံးဖယောက်ကိုကိုွယ်လာအဲ့ကြောင့်ဟိုးမိခေလာကနေပြီးတော့လမ်းမအဝေးအဝေးကနေသူ့မိမလှမ်းကြည့်တယ်ခရေကနေမြင်နေရတယ်အဲ့မှာကနေတာအဝတ်တောင်မပါတော့ဘူးတခါတည်းအာရပါရဖယောက်ချင်းမကိုကိုွယ်ဖယောက်ရဲ့မျက်မှောက်တော်ကိုအလုံးမလေးစားအစင်မပြေတဲ့အချိန်မှလည်းဖယားရဲ့မျက်မှောက်တော်ချစ်တယ်အစင်ပြေတဲ့အချိန်မှလည်းဖယားရဲ့မျက်မှောက်တော်ကိုချစ်တယ်ဒါဝိကအဲ့လိုလူဖြစ်တယ်သူအစင်ပြန်ပြီးမပြေဖြစ်တဲ့အချိန်ရှိတယ်ကျမနဲ့တူဖက်စေခြင်းနဲ့နောက်ဆုံးဂျမ်ဘတ်လေးဖြစ်တယ်ကျမပြီးထားတဲ့ထဲကနောက်ဆုံးဂျမ်ဘတ်စာလင်132အငယ်ငါအငယ်1ကနေငါစာလင်132အငယ်1ကနေငါဖတ်ကြအောင်အိုထာရာဖျားဒါဝိမင်းကို၎င်းဒုက္ခရသမျှသောစင်ရင်ချင်းကို၎င်းအောက်မေ့တော်မူပါဖတ်ပါအိုထိုမင်းကယာကုပ်အမျိုးအနွယ်ကိုကိုးကွယ်သောတကိုးရှင်ထာရာဖျားချင်းဝတ်တော်မူရာအရက်ကိုအကျွန်ုပ်သည်မတွေ့မမိတိုင်အောင်ကိုနေရာသို့မဝင်ကိုအိယာဘောသို့မတက်ကိုမျက်စိအိယာမည်အခွင့်မျက်ခမ်းမေ့ရသည့်အခွင့်ကိုမပေးပါဟုယာကုပ်အမျိုးကိုးကွယ်သောထောင်းအမေကြည့်ဘာပြောလဲဒါဝိဒုက္ခရောက်နေတဲ့အချိန်ဖြစ်တယ်ဒါဝိဆင်းရဲတဲ့အချိန်ခက်ခဲတဲ့အချိန်ကြုံရရှင်ဘီရင်တော့ဖြစ်နေပြီအဲ့ဒီအချိန်မှာဒါပေမဲ့လေသူ့ရဲ့သားတွေသူ့ကိုပြန်လိုက်တတ်တာရှိတယ်ဟုတ်လား
အဘိရှလုံပြန်ပြီးတော့သူ့ကိုပြန်လိုက်တတ်တဲ့အချိန်ရှိတယ်။ဒါပေမဲ့အဲ့ဒီအချိန်မှာတော့မှဒါဝိတ်ကလေဘာကိုစဉ်းစားလဲဆိုငါဖခင်ရဲ့အိမ်ကိုစောက်မယ်တဲ့နော်။ငါဖခင်ရဲ့အိမ်ကိုမဝင်ရဘူးဆိုရင်တဲ့ငါကိုယ့်ရဲ့အိမ်ရဘောလဲငါမတတ်တော့ဘူးတဲ့။ငါမျက်လုံးကိုလဲငါမမှိတ်တော့ဘူးတဲ့။ချစ်ကျမတို့ဆိုအိမ်သားနဲ့စားတာကျမတို့ဘဝအရေးကြီးဆုံးဖြစ်တယ်။ဟုတ်လားမဟုတ်ဘူးလား။ဒါပေမဲ့ဒါဝေးကဘုရားရဲ့မျက်မှောက်တော်ဘလောက်ချစ်တယ်လဲဆိုရင်ကိုရောရဲ့အိမ်တော်မဆောက်ရဲကျွန်တော်ရှင်ဘရင်ဖြစ်တယ်ဒါပေမဲ့ကျွန်တော်အိတ်လည်းမအိတ်ချင်ဘူးကျွန်တော်စားလည်းမစားချင်ကိုရောမျက်မှောက်တော်ကျွန်တော်အလေးစားဆုံးကျွန်တော်အလိုအချင်ဆုံးကျွန်တော်အတွက်အရေးကြီးဆုံးဖြစ်ပါတယ်အဲကြောင့်လေဘုရားတကယ်သူရဲ့စိတ်နှလုံးနဲ့ညီတဲ့သူလို့ပြောတာဖြစ်တယ်ဘုရားတကယ်ဒါဝေးကိုတဘောကြဘာလို့လဲဒါဝိတ်ကဖယားကိုတကယ် serious ဖယားရဲ့မျက်မှောက်တော့ဖယားရဲ့ဘုန်းတော်ကိုတန်ဖိုးထားတဲ့သူဖြစ်တယ်ဒါဝိတ်ကသူ့ရဲ့ခင်မှာ24နိုင်ခုနှစ်ရက်6ခွေတည်းတဲတော်ဆောက်ခဲ့ညီကမတော်တကယ်တော့လေဆောက်ဖို့အတွက်မဖြစ်နိုင်အဲ့ဒီခင်မှာဘာလို့လဲဆိုအဲ့ဒီခင်ကဂျေဇုတော်ကာလမဟုတ်ပြည့်ညက်တော်ကာလဖြစ်တယ်။ပြည့်ညက်တော်ကာလမှာဖရာသခင်ရဲ့ဘုန်းတော်ကိုအဲ့လိုမျိုးကိုးကွယ်ရစ်ပရောဟိတ်တောင်မှမတန့်ရှင်းလဲသေးတာ။ဒါဝိတ်ကလေတချင်းဆိုတဲ့လူတွေအများကြီးခန့်ထားတယ်။အဲ့ဒီလူတွေထဲမှာလေအကယ်လို့မြန်တဲရောက်မတန့်ရှင်းတာပါလိုက်လဲသေးမှာ။ပြောရမယ်ဆိုရင်ပြည့်ညက်ခင်မှာအဲ့လိုမျိုးတင်းနေကျမယေရှုကြွလာပြီးတဲ့အခါယေရှုတော်ခင်ရောက်လာတယ်။ဟုတ်လား။ယေရှုတော်ခင်မှာတော့ကျမတို့ကယေရှုရဲ့အသွေးတော်ကြောင့်တန့်ရှင်းတဲ့သူတွေဖြစ်တယ်။ဒါပေမဲ့သူခင်မာတော့ငါအဲ့လိုခင်မဟုတ်ဘူး။ဒါပေမဲ့ဘုရားကလေဒါဝိတ်ကိုကြာကြိုတင်ပြီးတော့ကျမတို့ယေရှုတို့ခင်မာခံစားရတဲ့အခွင့်အရေးကိုသူ့ကိုပေးတယ်။ဒါဝိတ်ကိုပေးလိုက်တယ်ဘုရား။ကြိုတင်ပြီးခံစားရတယ်။ဘာဖြစ်လို့ तू အဲ့ဒါကိုခံစားရလဲ။ तू ဘုရားရဲ့မျက်မှောက်တော်တကယ်စာငတ်လို့ဖြစ်တယ်။အဲ့တော့မေကိုမေးစရာရှိဆင်းမတော့ဆိုမိုးရှေခက်ကလူတွေကဘာကြောင့်အဲ့ဒီအခွင့်အရေးကိုမခံစားရတာလဲမိုးရှေခက်ကလူတွေအဲ့ဒီအတွက် ready မဖြစ်သူတို့ရဲ့နှလုံးသားကဖယားကိုအဲ့လောက်မစားငတ်ဘူးဖြစ်တယ်အဲ့ကြောင့်ဖယားကစီကန်းနဲ့ဘောင်နဲ့ထားတာအဲ့ဒီစီကန်းနဲ့ဘောင်နဲ့တော့မှသူတို့ကလိုက်မလုံနိုင်တိုးရဲ့ချစ်ဖို့ဆိုတာဝေးသွားပြီဖြစ်တယ်တနစ်မှာတစ်ချိန်ပဲလာခိုင်းတာดาวรองตรุก็มั่นมันลาพี่ยิ่มบ่ปูซออะจังมุโลอารมณ์เมจ้างซาเดมาเปลี่ยนผัดจิ๋นตุ้ยอ่ะเฮ็ดมั้ยล่ะตรุมั่นมันลายิ่มบ่ปูซอพะยาอะหล่อมซางะบุอะจังไอ้คิดมาพะยาก็ไอ้อตั่วอขွင့်ยีมะเปทีนี้ไอ้อขွင့်อยีอ่ะตะเกซางะเตหลูดิเวยาได้อขွင့်อยีဖြစ်တယ်พะยาตะเกนตึนโกตูเนนี้บ่อขွင့်ยีมะเปท่าดาบ่ฮู้จมารุมะซางะเตหลูဖြစ်တယ်ဖယားတခင်နဲ့ပို့ပြီးနီးဖို့อ่ะဖယားတခင်လုတ်ပေးရမှာမဟုတ်ကျမတို့ဘက်ကစာငတ်ရမှာဖယားတခင်နဲ့ပို့ပြီးနီးဖို့อ่ะကျမတို့ဘက်ကနေချင်းကပ်ရမှာဒါဝိတ်လိုမျိုးပြင်းပြတဲ့ဆန္ဒကျမတို့ဘက်ကနေရှိရမှာဖယားတခင်ဘက်ကကျမတို့တို့တကားဖွင့်ပေးထားတယ်ယေရှုခရစ်တော်အပြင်ခုဆိုကျမတို့မျက်မှောက်တော်တွေဝင်ခွင့်ရတယ်ဒါပေမဲ့အခုထိတော့မျက်မှောက်တော်တွေကိုမရောက်သေးတဲ့သူတွေရှိဖះမျက်မှောက်တော်ဆိုတော့ဘာလဲယင်လို့မေးနေတဲ့သူတွေရှိဘာဖြစ်လို့မရောက်သေးတာလဲကျမတို့မစာငတ်သေးလို့ဖြစ်တယ်ကျမတို့ရဲ့စာငတ်တဲ့နှလုံးသားကဖះသခင်နဲ့ပိုးပြီးနီးကပ်စေဒါဝိတ်တယောက်ရဲ့စာငတ်မှုဖြစ်တယ်အများကြီးမလို့လူတယောက်ရဲ့စာငတ်မှုဟာ तू စာငတ်တဲ့အတွက်ကြောင့်မလို့ तू ကဘာလို့လိုက်လဲသူ့ရဲ့မျိုးနွယ်ဇက်ကြီးတစ်ခုလုံးကို तू ကနှိုးစော်တယ်ငါတို့တွေဖះကိုကိုးကွယ်ရသာရဖုရားက24နိုင်ခုနှစ်အချိန်ပြည့်ကိုးကွယ်ဖို့ရန်အတွက်ခံထိုက်တဲ့ဖုရားဖြစ်တယ်။ဟုတ်လား။နေထွက်ရာကနေဝင်သည့်တိုင်အောင်ဂျေဇုရဲ့ချီးမွမ်းခြင်းကိုခံထိုက်တဲ့ဖုရားဖြစ်တယ်။သူ့ရဲ့စာငတ်မှုကသူ့ရဲ့မျိုးဆက်တစ်စက်လုံးကိုကူးဆက်သွားစေ။အဲ့ဒီအတွက် तू မဖြစ်ဖြစ်အောင်အကောင့်ထဲဖို့တယ်။လူတွေကိုသူနှိုးစော်တယ်။လာပြီးတော့တီးခတ်မဲ့ musician တွေကိုနှိုးစော်တယ်။လာပြီးတော့တချင်းစုံမဲ့သူတွေကိုနှိုးစော်တယ်။လာရောက်ပြီးကိုးကွယ်မဲ့သူတွေကိုသူနှိုးစော်တယ်။ညီကောင်မတို့ဒီနေ့ကျမမေးမယ်။တင်းရဲ့စာငတ်မှုဖယားကနေပတ်သက်ပြီးဘယ်လောက်ရှိလဲ
နေ့တင်းနေကျမရဲ့စာငတ်မှုဟာဒါဝိဒ်လိုမျိုးဖယားသခင်နဲ့ပတ်သက်ပြီဖယားရဲ့မျက်မှောက်တော်ဖယားသခင်ရဲ့ဘုန်းတော်ကိုအဲ့လောက်ထိကျမတို့စာငတ်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ဒါပေမဲ့သုံးအနေနဲ့ဒါဝိဒ်ကဖယားသခင်စိတ်တော်နဲ့ဘာလို့ညီညွတ်လဲဆိုရင်ဒါဝိဒ်ကဖယားသခင်ရဲ့ရည်ရွယ်ချက်တိုင်းကိုပြည့်စုံအောင်လုပ်ခဲ့တယ်သူကတနည်းအားဖြင့်ပြောမယ်ဆိုရင်ဖယားကိုချစ်တာပဲမကဖယားရဲ့နှလုံးသားကိုတိတာပဲမကအချို့ဖယားနှလုံးသားဘာလဲဆိုတာတိဒါပေမဲ့လက်တွေ့မလုပ်တာပဲရှိအချို့ဖယားနှလုံးသားဘာလဲဆိုတာအရင်တိချင်တယ်ပြည့်လဲဘာမှလုံးမလဲမဟုတ်ဖဲနဲ့ကျွန်တော်တို့ဘာမှမလုံးမဲ့အတူတူတော့မတိတာအေးပါတယ်ဟုတ်လားအဲ့မဲ့လက်တွေ့လုတ်ချင်တဲ့သူတွေကတော့ဒီဒီရားလေးကိုသင်ခန်းစာယူစေချင်တယ်ကျွန်မတို့တို့ဖတ်ကြအောင်တမန်တော်ဝတ္ထုခန်းကြီး73အခန်းငယ်36တမန်တော်ဝတ္ထုခန်းကြီး73အခန်းငယ်36 1 2 3ဒါဝိဒ်ဒီမိမိကာလ၌ဖယားသခင်၏အလိုတော်ကိုဆောင်ရွက်ပြီးလျင်ကျေးဆက်၍မိမိဘိုးဘေးစုတဲ့သို့ဝင်သည်ဖြင့်ပုတ်ဆက်ခြင်းသို့ရောက်လေ၏ဒီမှာပြောလေဒါဝိဒ်ကမိမိကာလ၌ဖယားရဲ့အလိုတော်ကိုဆောင်ရွက်တယ်သူ့ရဲ့မျိုးဆက်မှာဖယားရဲ့အလိုတော်ကိုပြီးမြောက်အောင်သူလုပ်ခဲ့တယ်ဒီအရေးရှင်းနေနော်သူဒါဝိဒ်ကကောင်းကြီးခံစားရပါတယ်လို့မရေးထားဟောဖခင်အရင်ကောင်းကြီးပေးတဲ့လူလို့မရေးထား तू လုံးရမယ့်အရာကို तू လုတ်ခဲ့တယ်ဒီနေ့ကျွန်တော်ပြောမယ့်ညီကိုမမတို့ဖခင်တကယ်ဒီမြေကြီးပေါ်မှာလုတ်ချင်တဲ့အရာတွေအများကြီးရှိဖခင်ကလုတ်ချင်တဲ့အရာအများကြီးရှိဒါပေမဲ့လုံးမဲ့လူပဲလို့တာပြဿနာဖခင်တယောက်တည်းဘယ်တော့မှအလုံးမလုံးဖခင် तू နဲ့အတူတူလုံးမဲ့လူကိုစောင့်နေတာဖြစ်တယ်အဲကျွန်တော်ကတခါတည်းမှာကိုအကြောင်းမဲ့ကိုစဉ်းစားတယ်။ငါကောင်းကြီးရဖို့ငါအစဉ်ပြေဖို့ငါဖုရားအလုပ်လုပ်ဖို့ဒါပေမဲ့ဖုရားသခင်ရဲ့လူဖြစ်တဲ့ဒါဝိဒ်ကဖုရားနှလုံးသားနဲ့ဘာလို့ညီတယ်လို့ပြောလို့ဆိုတော့သူဖုရားဘယ်လိုခံစားလဲဖုရားဘာလို့ချင်လဲဖုရားဖြစ်ချင်တာတွေအားလုံးအကောင့်ထဲပို့ဖို့ရတဲ့သူကဆန္ဒရှိရ။ Come on ။မင်းဆိုဒီရကိုနားလည်မလားတော့မသိ။ဒါဝိဒ်ကလေသူ့ရဲ့အသက်တံကဖျားလုတ်ချင်တဲ့အရာကိုလုတ်ဖို့ဆုံးဖြတ်ထားတာဖြစ်တယ်။အဲ့ဒီအရာကို तू အကောင့်ထဲပို့မယ်။ तू အဲ့ဒါကိုပြီးမြောက်အောင် तू လုတ်ခဲ့မယ်။အဲ့ဒါသူ့ရဲ့ဆန္ဒဖြစ်တယ်။ဖျားရဲ့အမှုတော်ဆောင်ဆိုတာဖျားတခင်ရှိတဲ့နေရာမှာရှိရမယ်ရတယ်။ဖျားလုတ်တဲ့အမှုကိုလုတ်ရမယ်။ဒီနေ့လေကျမဟာဖျားရှိတဲ့နေရာမှာရှိသလား။ဖျားလုတ်တဲ့အလုပ်ကိုလုတ်နေရလား။ကျမတို့ဒီနေ့ပြန်စဉ်းစားစရာဖြစ်တယ်။ဒီနေ့ကျမတို့ကိုယ့်ကိုဖယားသခင်ရဲ့နှလုံးသားနဲ့ညီတဲ့သူဖြစ်ချင်တယ်ဆိုရင်တော့ဒီကျမတို့တယောက်စာစဉ်းစားနေလို့မရတော့ကျမတို့ဖယားပါလို့ချင်တယ်အဲ့နေရာကိုကျမတို့သွားဖို့လိုတယ်မြေကြီးပေါ်မှာလူတွေကိုယေရှုကကယ်တင်ခြင်းရစေချင်တယ်ကျမတို့အဲ့ဒီနေရာတွေကိုသွားဖို့လိုတယ်ဘာဖြစ်လို့လဲကျမတို့ဖယားနှလုံးသားနဲ့ညီတဲ့သူဖြစ်ချင်ဖယားသခင်ဖြစ်ချင်တာတခုကျွန်တော်ဖြစ်ချင်တာတခုမဟုတ်ဘူးညီကောင်မတို့ဖယားဖြစ်ချင်တာဘာလဲအဲ့ဒီအရာကိုကျွန်တော်ကျမပါဝင်မယ်အဲ့ဒီအရာကိုကျွန်တော်ကျမစက္ကမယ်အဲ့ဒီနေရာမှာကျွန်တော်ကျမရှိမယ်အာမင်ဒါဝိဒ်ကသူ့ရဲ့ခင်မှာဖခင်ရဲ့နှလုံးသားကိုသူမြင်တယ်ဖခင်သခင်ရဲ့ဣသရေလလူတွေကိုအခြားနိုင်ငံတွေကတစ်ချိန်လုံးလာပြီးတော့နှိပ်စက်တယ်အဲ့ဒီအရာကိုဖခင်သခင်အလိုမရှိဘူးဆိုတော့သူမြင်တဲ့အခါသူဖခင်သခင်နိုင်ငံဘက်ကနေမတည့်ရက်ပြီးတော့သူစစ်တိုက်တယ်ဂေါလျက်ကိုသူတိုက်တယ်ဖိလိသိနိုင်ငံတွေကိုတိုက်တယ်ဧရုံပြည်တွေကိုသူတိုက်တယ်။နိုင်ငံနိုင်ငံကိုသူစစ်နွဲတယ်။စစ်တိုက်တယ်ဆိုလွယ်တဲ့လုံးမို့ပင်ပန်းတဲ့လုံးဖြစ်တယ်။ဘာလို့မဆိုစစ်မတိုက်ချင်ဘူး။ဒါဝိဒ်ပြီးတဲ့အခါနောက်ရှင်ဘုရင်တွေပေါ်လာတဲ့အခါအားလုံးလည်းတွေ့မှာပါ။ဘာလို့လဲ။အကုန်ငင်းချင်းယူပလိုက်တယ်။အာဟတ်ဆိုလို့ရှိရင်သူများနိုင်ငံဘာဖြစ်လဲ။မိန်းမတွေပါအကုန်ယူပလိုက်တယ်။ရှောလမုန်လည်းအခြားနိုင်ငံမိန်းမတွေအကုန်လုံးယူပြီးတော့စစ်ငင်းလိုက်တယ်။ငင်းချင်းယူလိုက်တယ်။ဒါမဲ့ဒါဝိဒ်အလိုမလိုဘူးဖြစ်တယ်။ဖခင်ရဲ့အလိုတော်ပြည့်စုံမှုဖခင်ခင်ဘာဖြစ်ချင်အဲ့ဒီအရာကိုငါပြီးမြောက်အောင်လုပ်မယ်။ဖခင်နှလုံးသားထဲမှာဘာရှိလဲ။အဲ့ဒီအရာကိုကျမတို့သိပြီးတော့အဲ့ဒီအရာကိုလက်တွေ့အကောင့်ထဲပို့ချင်တဲ့သူဒီမြေကြီးမှာဖခင်ရဲ့အလိုတော်ပြည့်စုံပါစေဆိုတဲ့ဆုတောင်းကိုကိုယ်တိုင်တင့်အသက်တာတင့်ဆုတောင်းချက်ဖြစ်ပါစေ။အခါလေကျမတို့ကဗဇက်ကနေသာတောင်းတာဒါပေမဲ့တကယ်လက်တွေ့ကြတော့အဲ့ဒီအတိုင်းမနေခြင်းမူဖြစ်တယ်ကိုတို့အလိုတော့ပြည့်စုံပါစေဆိုအလကားနေပြည့်စုံမှာမဟုတ်သင်နဲ့ကျမလုံးမပြည့်စုံမှာဖြစ်တယ်လူတွေအလိုလိုနေနေကေတင်ချင်းရလာမှာမဟုတ်သင်နဲ့ကျမဟောပြောမှရလာမှာဖြစ်တယ်
လူတွေလိုလိုနေနေတပည့်တော်ဖြစ်လာမှာမဟုတ်တင်းနေချင်မဆွဲခုံမှာဖြစ်လာမှာဒီနေရာကိုလူတွေရောက်လာမှာအလကားရောက်လာမှာတင်းနေချင်မဆွဲခုံမှာရောက်လာတင်းနေချင်မတို့ရဲ့အသက်တာဘုရားရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်စကားပို့လို့ရတယ်အဲ့ဒီခါမှာကျွန်တော်တို့ကဘုရားရဲ့နှလုံးသားနဲ့ညီတဲ့သူဖြစ်လာမယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။